န်နဝါရီလ၁ရက်နေ့ကလူခွင့်ရလှူရှာသူမဆုစုနွေဟာ AOD တိုင်းဒေသကြီးမအူဝင်မြို့နယ်ကရွှေလာတောင်ကြီးရွာကိုသွားရောက်ခဲ့ပါတယ်။အဲ့ဒီကြီးရွာကမြေနုကျွန်းတောင်အင်ကိစ္စနဲ့ပတ်သက်ပြီးပြည်သူတွေမတရားနှိပ်စက်ခံနေရတဲ့အကြောင်းကိုသွားရောက်စုံစမ်းတာဖြစ်တယ်လို့ဆိုပါတယ်။ကျွန်မကမအူဝင်မြို့နယ်ရွှေလေတောင်ကြီးရွာကိုကျွန်မသွားပြီးတော့ပေါ့အဓိကကျွန်မဒီကိုသွားတဲ့ကိစ္စကဦးတန်းရေးမိသားစုကိုကျွန်မသွားပြီးတော့ပေါ့သူတို့ပြောပြရတယ်ပေါ့နော်အချက်လက်တွေကိုကျွန်မတည်တည်ခါခါသွားပြီးတော့စုံစမ်းနေဖြစ်ပါကျွန်မတို့သွားတော့သူတို့အိမ်ကိုအိမ်ပေါ့ဦးတန်းအေးတို့အိမ်ကိုကျွန်မတို့ရောက်တယ်အဲရောက်တော့ပေါ့ကျွန်မတို့ရောက်တော့သူတို့မိသားစုကကျွန်မတို့ကိုကြိုတယ်အဲသူအဲ့ချိန်မှာကျွန်မဘာစိတ်မကောင်းဖြစ်လဲဆိုတော့ဦးတန်းအေးရဲ့မိမသူ့ယောက်ျားကသူ့ယောက်ျားကိုလာဖမ်းတော့ပေါ့နော်အဒီရဲတွေရောသူအင်းပိုင်တဲ့ဦးနိုင်ဦးတို့ရောပေါ့နော်ဒီရက်ွက်အုပ်ချုပ်ရေးမှုတွေရောသူတို့ကလူစုလူဝေးနဲ့လာပြီးတော့ပထမဆုံးတော့တနက်ဖောက်လိုက်တယ်တနက်ဖောက်ပြီးတော့သူတို့ကိုတနက်ဖောက်လိုက်တဲ့ခါကျတော့ဦးတန်းအေးကနေလှမ်းပြီးတော့အိမ်ပေါ်ကနေခုံချလိုက်တယ်ပေါ့ရှင်ခုံချလိုက်ခုံချလိုက်တော့ဦးတန်းအေးအောက်ကိုလည်းယောက်လဲယောက်ကအဲ့ရဲတွေရောပေါ့နော်ဒီနည်းကြံအုပ်ချုပ်ရေးမှုတွေအကုန်လုံးကသူ့ကိုဝိုင်းရိုက်တယ်ဝိုင်းရိုက်တော့ဝိုင်းရိုက်ပြီးတော့ခါလက်ပြန်လက်ကိုလက်ပြန်ပေါ့နော်ဟိုလက်ထိတ်ခတ်လိုက်တယ်ပေါ့အဲ့လက်ထိတ်ခတ်လိုက်တော့သူမိမနဲ့သူ့သားသမီးရဲ့အဲ့ဒါကိုမြင်ထားတယ်ကျဲတုံးရအနောက်ကနေရွှေလာတောင်ကြီးရအထိကျဲဝန်းတဲ့ဒီအင်းကိုဦးနှနိုင်ဦးကတတ်ဆိုင်ရအာနာပိုင်တွေနဲ့ပေါင်းပြီးနှစ်စင်လက်ဝါကြီးအုပ်လုပ်ကိုင်နေတာဖြစ်ပါတယ်သူ့ဖေနဲ့ပတ်သက်တာဗောလေသူ့ဦးဝင်းမင်းကစတာဗောဒီကတည်း15လောက်ကဦးဝင်းမင်းကဒီတောင်နဲ့ပတ်သက်ပြီးတော့သူတို့လက်ကိုင်စားတော့တယ်ဗောလေအဲ့ဒါနဲ့ပတ်သက်ပြီးတော့အပေါ်နဲ့ပေါင်းမှုလည်းပြီးသူတို့နှစ်ကိုတာဗောတို့ရုပ်ပြရမှာကြောင်းနိုင်ဦးလက်ထက်မှာလည်းအဲ့လိုပဲဖြစ်နေအဲ့ဒီအင်းမှာစာဝတ်နေရေးအတွက်အနေငယ်လာရောက်ငါးဖန်းသူဦးတန်းအင်းကိုအင်းပိုင်ရှင်ဦးနှနိုင်ဦးကသက်ဆိုင်ရာအာဏာပိုင်နဲ့ပေါင်းပြီးတရားမဝင်လက်နက်ကင်ဆောင်မှုနဲ့ဖမ်းဆီးခဲ့ပါတယ်။ကျွန်တော်တို့ညအိတ်ခဲ့ရပါအချုပ်ထဲမှာအိတ်ပြီးတော့မနက်မိုးလင်းတော့မှအမကန်နဲ့ကျွန်တော်တို့ထွက်လာခဲ့ရပါ။တို့သက်ဆိုင်ရာသွားမေးကခါကြတော့သူတို့ဖမ်းတာမဟုတ်ဘူးသူပြောပါတယ်မှာ။သူဒီငါဦးကြီးကဖမ်းတာမလို့ပြောပါတယ်။ကျွန်တော်တို့ဒီတိုက်စင်မဲ့ပစ္စည်းဖမ်းတယ်လို့ပြောပါတယ်။သူကတော့ကျွန်တော်တို့ဒီ၃ရက်နေကိုကျွန်တော်တို့သွားပြီးတော့တရားရုံးမှာစစ်ခံပါမယ်။ခုဆိုဦးတန်းရေးဟာတရားမဝင်လက်နက်ကင်ဆောင်မှုနဲ့မဦးပင်မျိုးနဲ့တရားရုံးမှာတရားစွဲဆိုခံရရတယ်လို့သိရပါတယ်ခင်ဗျာ။